အစင်းစားခြင်းဖော်မြူလာစပိန်အမျိုးသမီးတယောက်ထီပေါက်သွားတယ်။နည်းနည်းနော်နော်မဟုတ်ဘူး။စူကြီးပေါက်သွားတာ။ဒေါ်လာတန်းတရာကျော်တယ်။သူ့ကိုမီဒီယာတွေကဝိုင်းပြီးအင်တာဗျူးကြတယ်။မင်းနေကြမေးခွန်းနေပါပဲ။ဘလို့ခံစားရပါသလဲ။ထီပေါက်သွားတဲ့အတွက်သူ့ဘဝဘလို့ပြောင်းလဲသွားမလဲ။စုငွေတွေကိုဘသူတွေကိုခွဲဝေပေးအောင်မလဲ။စတဲ့မေးခွန်းတွေ။ကျွန်တော်စိတ်ဝင်စားတာကအဲ့ဒီမေးခွန်းတွေမဟုတ်ဘူး။မီဒီယာတွေကမေးတယ်ထီကိုဘလို့များတွက်ပြီးထိုးလိုက်တယ်လေကံကောင်းလို့ပေါက်သွားလာတက်တက်ပဲလားပေါ့အမျိုးသမီးကပြန်ဖြေတယ်ဘလို့မှမတွက်ပါဘူးကံအရန်ကောင်းလို့ပါတဲ့ထီနံပါတ်တွေကိုသူဘလို့ရွေးခဲ့တယ်လဲဆိုတာကိုတေးတေးချာချာရှင်းပြတယ်သူနဲ့သူ့မိသားစုဝင်တွေရဲ့မွေးရက်တွေကိုရွေးပြီးထိုးလိုက်တာတဲ့သူအင်မတန်ကံထူးတဲ့ကံတရားကြောင့်အဲ့ဒီနံပါတ်တွေအကုန်စူကြီးထဲမှာပါလာတာတဲ့ဒါပေမဲ့တကယ်စိတ်ဝင်စားဖို့ကောင်းတာကထီပေါက်သွားတဲ့အမျိုးသမီးရဲ့မွေးနေ့နဲ့မွေးလဇူလိုင်9ရက်နေ့9လပိုင်း9ရက်နေ့ဆိုပါတော့ခွန်အမြောက်ခွန်ဆိုတော့48တဲ့ဒါကြောင့်48ကိုရွေးပြီးထိုးလိုက်တာစုမဲထဲမှာ48အတွဲလဲပါလာတယ်တဲ့ဒီထက်စိတ်ဝင်စားဖို့ကောင်းတာကခွန်အမြောက်ခွန်ဆိုတာ48မဟုတ်ပဲ49လေဒါကို48ဆိုပြီးမှားထိုးလိုက်တာဒါပေမဲ့မှားသွားလို့ဒါထီပေါက်သွားတာအမှန်တိုင်း49ထိုးလိုက်ရင်ပေါက်မှာမဟုတ်ထီပေါက်တဲ့အမျိုးသမီးကတော့မှားတာတွေမှန်တာတွေစိတ်ဝင်စားဘူးခွန်အမြောက်ခွန်ညီမချင်း48လို့ပဲယုံတယ်ယုံတဲ့အတိုင်းထိုးလိုက်လို့ထီပေါက်သွားတာအဲ့ဒီဇလံကိုဖတ်ရတော့ကျွန်တော်ဒမ်ဘိုကတွန်းကားတဲ့ကငှက်တောင်မွေးလေးကိုသွားတတိရတယ်အဲ့ဒီကတွန်းကားထဲမှာဒမ်ဘိုရဲ့နရွက်တွေကအရန်ကြီးနေတော့နရွက်ကိုခတ်ပြီးလေထဲမှာပြန်လို့ရတယ်ဒါပေမဲ့ဒံဘိုကအဲ့လိုပြန်လို့ရတယ်ဆိုတာကိုမယုံဘူးဒါကြောင့် तू ပြန်ဖို့စူးစမ်းတိုင်းမအောင်မြင်ဘူးဒံဘိုတငယ်ချင်းကြွက်ကလေးကဒံဘိုကိုအကျိုးသိအကြောင်းသိရှင်းပြဖို့စူးစမ်းမနေတော့ဘူးရှင်းပြလဲထူးမှာမဟုတ်ဘူးဆိုတာ तू သိတယ်လေဒါနဲ့ဒံဘိုကိုငှက်တောင်မွေးတစ်ခုပေးလိုက်တယ်အဲ့ဒီအမွေးကိုနှမောင်းနဲ့ကင်ခိုင်းထားတယ်ဒါမှောငှက်တောင်မွေးဆိုပြီးတော့ညာပြောလိုက်တယ်အဲ့ဒီအမွေးကိုကင်ထားသ၍လေထဲမှာပြန်လို့ရတယ်ဆိုပြီးအယုံသွင်းလိုက်တယ်ငှက်မွေးကိုကင်ပြီးဒံဘူလေထဲမှာပြန်ကြည့်တယ်အောင်မြင်သွားရောအောင်မြင်မှာပေါ့သူလိုအပ်နေတာကယုံကြည်မှုလေဘုသူဒ္ဓမရှိတဲ့အခါယုံကြည်မှုကိုပိုအားကိုရတော့တာပါပဲစဉ်းစားခြင်းထက်ယုံကြည်ခြင်းကပူအင်အားကြီးလာတယ်ဒံဘူဇကားထဲမှာတော့နောက်ဆုံးကမ်းမှာဒံဘူတယောက်ငှက်တောင်မွေးမလို့ပဲပြန်သွားနိုင်တယ်ဒါကရုပ်ရှင်ထဲမှာမဟုတ်လို့အပြင်မှာကတော့လူတိုင်းကကိုယုံကြည်ရာကိုမလွတ်တမ်းစွဲကင်ထားကြစေပဲလေယုံကြည်ချက်လို့တော့တက်တယ်ကြီးမခေါ်ကြဘူးပေါ့စနစ်ဆိုပြီးနာမည်ပြောင်းခေါ်ကြတယ်ချမှတ်ပြီးသားစနစ်တွေအတိုင်းလိုက်လုတဲ့အခါခက်ခက်ခဲခဲစဉ်းစားစရာမလိုတော့ဘူးလုံကြုံတယ်စိတ်ချရတယ်ခေါင်းမပူဘူးစွန့်စားစရာလည်းမလိုတော့ဘူးစနစ်ကချမှတ်ပေးထားတဲ့ formula တွေထဲမှာနေသားကျနေပြီဒါပေမဲ့ formula တွေရဲ့အဓိကပြဿနာကသူတို့ကိုအတုံးချလို့ရင်တမယိုးကြအတွေးခေါ်ထဲမှာပိတ်မိသွားတတ်တယ် formula နောက်ကိုလိုက်နေတဲ့၍အစ်စ်ဆိုတာကိုရှာမတွေ့နိုင်တော့ဘူးတမယိုးကြအတွေးဟောင်းထဲမှာတဝဲလေလေဖြစ်နေမှာတမယိုးကြယူဆချက်တစ်ခုကိုနမူနာပြမယ်ပြန်တန်းခြင်းဥပဒေတာအရဆိုရင်ပဒုံးဆိုတဲ့အကောင်ဟာလေထဲမှာပြန်ဖို့လုံးဝမဖြစ်နိုင်ဘူးသူ့ရဲ့တောင်ပန်ခတ်နှုံးကလိုအပ်တဲ့လောက်မမြန်ဘူးသူ့ကိုယ်လုံးကိုလေပေါ်ပင့်တင်ပေးဖို့လေအတောင်ပန်တွေကသေးလွန်းနေတယ်အတောင်ပံအထူအပါအတောင်ပံတစ်ခုချင်းစီပေါ်မှာကြရောက်နေတဲ့လေဖီအားစရာတွေနဲ့တိတ်ပန်နီးကြတွက်ချက်လိုက်တဲ့အခါပဒုံးတကောင်အနေနဲ့လေထဲပြန်ဖို့လုံးဝမဖြစ်နိုင်ဘူးတဲ့ဒီယူဆချက်နဲ့ပတ်သက်ပြီးသုံးသပ်ထားတဲ့စာပိုက်တစ်ပိုက်ကိုကျွန်တော်သမီးကယူလာပြီးကျွန်တော်ကိုပြဘူးတယ်ပြန်တန်းခြင်းဥပဒေတာအရာဆိုရင်ပဒုံးဆိုတဲ့အကောင်ဟာလေထဲမှာပြန်ဖို့လုံးဝမဖြစ်နိုင်ဘူးဒါပေမဲ့ဒီဥပဒေတာကိုပဒုံးတွေကမသိဘူးမသိတဲ့အတွက်ပြန်စရာရှိတာဆက်ပြန်နေကြတယ်
ဒီအချောင်းအားလေးကိုတစ်အပေါင်းတစ်ညီများချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်